အားလုံးပဲမင်္ဂလာပါအားလုံးပဲမင်္ဂလာအခုကျွန်တော်တင်ပြမယ့်သင်ခန်းစာတော့ဗာလဲဆိုရင်ကျွန်တော်တို့သင်တန်းမှာလည်းလုပ်ခဲ့ပြီးသွားပါပြီဒေါက်တာကြီးဆိုတဲ့ဟာပေါ့နော်ဒေါက်တာကြီးသူဒီဘယ်လိုလဲဆိုဒေါက်တာကြီးဆိုတာကတော့သူ့ရဲ့ပုံစံဘာလို့ခိုင်းလဲဆိုတော့သူ့ရဲ့ပုံစံကဒီပေါ့နော်လက်ကမ်းစာဆောင်လို့ပုံစံမျိုးကိုသူကပြုလုပ်ခိုင်းတာလက်ကမ်းစာဆောင်တွေပြုလုပ်တဲ့အတွက်ကြောင့်သူ့ကိုဗာထားပေးရတယ်ဆိုဖိတ်စာလို့နော်အာသူဘဖိတ်စာလို့ဒီပေါ့လက်ကမ်းစာဆောင်လို့ပေါ့နော်ကျန်တဲ့အပိုင်းတွေပေါ့နော်ကျန်တဲ့အစည်းအဝေးစာတို့ဒီလိုမျိုးလေးတွေပေါ့နော်အပိုင်းပိုင်းလေးတွေနဲ့လောက်ရမှာအပိုင်းပိုင်းလေးတွေနဲ့သူ့ရဲ့အခန်းကဏ္ဍအလိုက်လောက်ရမယ့်အတွက်ကြောင့်အခုဘာလို့ရမလဲဆိုရင်ကျွန်တော်တို့ကစာရိုက်မယ်ဆိုရင်ဒီလိုပုံစံရိုက်ပေးရပါမယ်ရှင်းကြည့်ပါစာရိုက်မယ်ဆိုရင်ဒီလိုပုံစံရိုက်ပေးရမယ်နော်ဘာလို့လဲလဲဆိုရင် control ရဲ့ number 1ရဲ့ဟဲ့လား1ဆိုတာကတော့ဘာလဲစာရွက်တဝက်စီကိုမြင်ရတာဟာလားစာရွက်တစ်ပိုင်းပဲလေစာရွက်မျက်နှာကိုတစ်ပိုင်းနဲ့ဒီစာချွေတာကတော့ဗာလဲ order ကိုဖိပြီးတော့ချွေပေးရတာเนาะမောက်ဖြစ်เนาะ order ကိုဖိပြီးတော့ချွေပေးရတယ်အခုချိန်မှာကျွန်တော်တို့လုပ်ရမယ့်အပိုင်းဒီဘယ်ပိုင်းလဲဆိုရင်ခေါင်းစဉ်ပိုင်းကိုအရင်ဆုံးကြည့်မယ်ခေါင်းစဉ်ပိုင်းမကြည့်ခင်မှာပထမဆုံးသူ့ကိုပါချမယ်ဆိုစာရွက်ကိုပြုပြင်ပေးရမယ်စာရွက်ပြုပြင်ပေးရမယ့်အတွက်ကျွန်တော်တို့ကစာကိုဘယ်လိုပဲရိုက်တာဒီလိုပဲเนาะစာရွက်ကိုပြုပြင်ပေးရမယ်စာရွက်ပြုပြင်ဖို့အတွက် control shift p control shift p ဒီစာdocument စာရွက်ပြုပြင်တာဘာထားပြလဲဆိုရင်ပတ်လဲ 0.5 ထားပေးရပါတယ်ပတ်လဲ 0.5 เนาะဒီနေရာမှာလည်းပြောခဲ့ပြီးပါပြီ send to no 1 note ဟုတ်လား send to 1 note ဟုတ်လား2016လည်းပြင်မယ်2013လည်းပြင်မယ်ဘယ်လိုပဲဖြစ် send to 1 note ဆိုတဲ့ဟာလို့ယူပေးရမယ်ပြင်ရင် okay ပေးရမယ်ဟုတ်လားဒါဒီပတ်လည်းဘယ်လောက်ဖြစ်သွားရလဲဆိုရင် 0.5 အဲ့လိုဖြစ်သွားပြီဆိုရင်လည်းသူ့ကို select ပေးရတယ် select ပေးရင်ဒီမှာဒါတို့ T ဖြစ်နေတယ်ဟုတ်လားT ဆိုတာ test ဆိုတာစာရိုက်ကိုဒီမှာကြည့်ကာစာလေးတွေပေါ်လာပြီဆိုရင် control ရဲ့ space bar ကိုကောင်းနေလိုက်ပါဘာဖြစ်သွားလဲဆိုမြားလေးပုံစံပြန်ပေါ်သွားရဲ့အဲ့ချိန်မှာပေါ်သွားတဲ့အချိန်မှာ select ပေးပြီးတော့သူ့ရဲ့ area လိုက် share ပေးလိုက်ပါเนาะဟိုဘက်ညီသွားအောင်เนาะဒီဘက်ဘောင်လေးညီသွားအောင်ဒီဘက်ဘောင်လေးညီသွားအောင်သူ့ညှိပေးလိုက်ပါညှိပေးပြီးရင်သူ့ကိုဗာလဲစားမလဲဆိုရင်စာရွက်တစ်လုံးမြင်အောင်ကြည့်လိုက်ပါစာရွက်တစ်လုံးမြင်ဖို့ control ရဲ့ close round bracket ကိုနှိပ်လိုက်ခြင်းဒါစာရွက်တစ်လုံးမြင်ရပါတယ်အဲ့ဒီအနာမှာyou title တွေက plug in တွေကဘယ်လိုသွားလဲဆိုရင် guide manager နေဘယ်လိုသွားလဲဆိုရင် column မဟုတ်ပါဘူးသူ့ကို ruler ထားပေးရပါမယ်လိုချင်တာဒီဘယ်လိုပဲလိုချင်လဲဆိုရင် row လိုချင်တဲ့အတွက် column မှာပါထားပေးရတယ်ဆိုရင်0ထားပေးရတယ် row ဒီဘယ်နှကြောင်းလိုချင်တာလဲ guide လည်းနှစ်ခုလိုချင်တဲ့ကြောင်း2လို့ရိုက်ထည့်ပေးရတယ် guide နဲ့မှာဘလောက်ကျဲထားချင်တာကျွန်တော်တို့ကပတ်လေးကို 0.5 ထားခဲ့တဲ့ကြောင့်သူကဟိုဘက်ဒီဘက်ကိုအညီလိုချင်တဲ့အတွက်သူ့ကိုနှစ်နဲ့မြောက်ပြီးနှစ်ဆဆိုတဲ့အတွက်ကြောင့် 0.5 ဆိုတော့1တလက်မဖြစ်တယ်အပြင် apply close ဒါကျွန်တော်တို့ guideline ချလိုက်တာပါเนาะ guideline ချပြီးဒီစာသားကိုပြင်တော့မယ်ဆိုပထမဆုံးသူ့ဘာလုပ်သင့်လဲဆိုရင်သူ့ကိုစာပိုက်တွေခွဲထားလိုက်ပါစာပိုက်ခွဲလို့ရှိရင်တစ်ချက်ကြည့် control 1နဲ့လိုက်ပါเนาะစာရွက်တစ်ဝက်ပဲမြင်လာဒါဆိုတစ်ဝက်မြင်သွားပြီเนาะဒီပေါ်မှာလည်းမြင်သွားပြီဟုတ်လားဒီပေါ်လည်းမြင်သွားပြီဒီအောက်လည်း guideline လည်းမြင်ရပြီဒီပေါ်လည်းမြင်ရပြီညတဲ့ကြောင့် mobile ခေါင်းစဉ် letter has ပုံစံမျိုးပေါ့နော်ခေါင်းစဉ်ကိုတစ်ချက်ကြည့်မယ်သူက BOC မှတ်နိုင်မှုလို့အတွက်ကြောင့်သူအနာနှစ်ချက်လောက်ဆင်းပေးလိုက်နော်ဒီနေရာကျေးဇူးတင်ပါသည်တစ်ချက်အရင်ပါလို့ရတယ်ဆိုစာပိုက်တွေခွဲလိုက်တာနော်ဒီကိုတစ်ချက်ဟုတ်လားအဲ့လိုတစ်ချက်စီခွဲပြီးသွားလို့ရှိရင်တဲ့လောမအချက်ဒီဒေါက်တာG dr.g ဟလာဒီ G ဒီသူ့ရဲ့ mobile site သူ့ထက်ကြီးတဲ့အတွက်ကြောင့်သူ့အကြီးဆုံးစလုံးကြီးပဲဒါနဲ့စလုံးဒီအင်္ဂလိပ်စာဒီ14မြန်မာစာဒီဘယ်လောက်လဲ16เนาะအားလုံး select ပေးပြီးတော့ဒီမှာဒါ font ရဲ့ size ကိုပြောတာ font size မှာ16ဟာလားဒါစလုံး size ဟာလားဒါတို့ဒီမှာဖြစ်နေတယ်ဆိုရင်ဆွဲချလို့ရသေးတာရသေးရင်ဆက်ပြီးဆွဲချလိုက်เนาะပြီးသွားလို့ချင်းစာသားရလို့ချင်းမြန်မာစာ16အင်္ဂလိပ်စာ14เนาะဒါတော့မမေးပါနဲ့ပြီးတာနဲ့mobile ကြီးကိုကြီးထုတ်လိုက်မယ် control shift b ဘာလို့လာလဲဘိုးတင်နဲ့ပြီးရင် control shift close arrow bracket နဲ့သူကြီးပေးလိုက်ပါတယ်ဟာလားအသင်းနဲ့လားကြည့်ပြင်ဒေါက်တာကြီးဒီအကြီးဆုံးမဟုတ်လားအကြီးဆုံးမလို့သူ select ပေးတယ်သူကြီးချလိုက်ပါတယ်အဲ့မဲ့ကြီးရင်ကြီးသွားပါစေကိစ္စမရှိဘူးเนาะဘာဖြစ်လို့လဲ control plus control minus နဲ့ပြန်နေလား okay မူလတဲ့အနေထားပြန်ရောက်သွားပြီဟုတ်လားလို့ကြောက်ရတဲ့မှာလား sale and service သင်္ကန်းဆေးရန်စာပဲ့ရဲ့သင်္ကန်းကျွန်းမျိုးနယ်ဒီသူလည်းဘိုးတင်ပေးရမယ်စလုံးနည်းနည်းလေးပြန်ကြည့်ပေးလိုက်ပါတော့ကိုနိုရှစ်ပြီးဘိုးတင်လိုက်တယ်သူကြည့်မယ်ဆိုကိုနိုရှစ်ကလို့ arrow bracket နဲ့ဆက်ချက်လောက်ထားကြည့်ပေးလိုက်နော်ပဲလဲပဲမတိတ်မရင်ပေါ့
ကြီးဝိုင်းတစ်ချက်စဉ်းစားမယ်သူတို့နေရာကိုဘာလုပ်ပါမလဲတက်ခုံမိရမယ်တစ်ချက်နှစ်ချက်ဟုတ်လားတက်ခုံပြီးတက်မခုံခဲ့တက်ခုံပြီးသွားလို့ရှိရင်မညှိသေးတော့ပထမဆုံးဘာလုပ်ရမလဲဆိုဘောင်အရင်ခတ်လိုက်ဘောင်ခတ်လိုက်တာအကောင်းဆုံးပဲဘောင်ခတ်ပြီးမှပြင်ပို့ပြီးအဆင်ပြေပဲเนาะပြီးတော့ဘောင်အရင်ခတ်လိုက်ပါဒီစာသားကျတော့ဘောင်အရင်ခတ်လိုက်မယ်ဘောင်ခတ်ဖို့အတွက်ဒီမှာကြီး rectangle 2ဒေတာအောင်ယူတယ်ဘာလို့လဲဘောင်ခတ်ချလိုက်တယ်တွေ့လားဒီစာကြည့်ရပါဘောင်ခတ်လိုက်တယ်ဘောင်ခတ်ပြီးတော့ right click ထောက်တယ် fill and stroke fill and stroke တွေက stroke နေရာမှာဘယ်လောက်ထားပြီးလဲဆိုရင်မ line အထူတွေအများကြီးယူရတယ်ဒီမှာ3နေကြတယ် 5pt ဟလားနှစ်ထပ်နဲ့เนาะပြီးတော့ pin right click ထပ်ထောက်လိုက်round corner ဟုတ်လားကိုလိုချင်တော့အကွေးကွေးလို့ရတယ်လှသွားပြီတွေ့လားဘောင်လေးလည်းရသွားပြီဆိုရင်ဒီမှာချက်ကြည့်ရှေ့ထွက်နေတွေ့လားဆက်လက်ပေးပြီးတော့သူနည်းနည်းလေးပြန်ကြုံလိုက်โอเคပြင်ဒီမှာကြည့်အနီချောင်းလေးပေါ်နေတွေ့လားအောက်ဆုံးမှာအနီချောင်းမပေါ်ပါဘူးတင်ပြပြပါပါဆွဲချလိုက်သူ့ဘယ်လောက်ဆွဲနေမှာရောက်ပါစေကြောရင်ကြောပါစေစာပိုက်တွေပြုပြင်နေနေချိန်မှာနော်စာပိုက်တွေပြုပြင်နေချိန်မှာကြောရင်ကြောပါစေကိစ္စမရှိပါဘူးပြန်ရတယ်ဒီမှာကြည့် service CN SCN နဲ့ C ဟုတ်တယ်နော် CN service ကိုဘာလို့လဲဆက်လက်ပေးလိုက်ဆိုတော့တက်ခုံထားတယ်မလားတက်ခုံထားတော့ကြောင့်ဆက်လက်ပေးပင် control I ဘာလို့လဲတက်ချမှာနော် control I ပြင်ဒီမှာကြည့်ဒီမြင်းချောင်းတလားဒီမြင်းချောင်းလေးနဲ့ဒီ0လေးနဲ့တန်းနေအောင်ချလိုက်ပါပြီးတာနဲ့ပေါ်နည်းနည်းလေးဆွဲတင်အောင်တန်းနေအောင်ချလိုက်ချလိုက်တာနဲ့မိုဘိုင်းဒီမှာမလားဒါတော့ဆက်လက်ချက်ပေးလိုက် apply okay ညီဝိုင်းတလားမိုဘိုင်းနဲ့ဌာနလေးဟလာညီဝိုင်းဆိုရင်သူတို့နှစ်ခုဘာလို့ရမလဲဆိုလိုက်လဲဆိုတာပဲခေါ်ပါသည်တဲ့ဟလာဒီအောက်ကနေရောဆက်လက်ပေးချလိုက်အောက်ဆုံးဒီဘာလို့လဲ control shift ကြီး just run ခံလိုက်နော်စာကိုဘာလို့လဲဘေးဘက်ညာညှိလိုက်တယ်ဟုတ်လားပြင်ရင် mobile ဒေါက်တာကြီး mobile ကိုဘာလို့လဲတက်ရှာပြင်တက်နဲ့ခုံမိလိုက်အဲ့ဒါနဲ့ဟိုပြောဒါဆိုဆိုပင်းတို့ကြည့်ပေးလိုက်ပါပြင် mobile ဒေါက်တာကြီးကိုလည်းဘာလို့လဲစက်ကြည့်လိုက်ဟာနည်းနည်းတော့အဆင်ပြေသလိုပေါ့နော်ညားသွားတယ်ဆိုရင်တက်ကို bus page နဲ့ပြန်ဆွဲလိုက် control plus control minus နဲ့ဖြစ်တယ်နော်အဲ့ဒါပြီးသွားလို့ရှိရင်တစ်ချက်ကြည့်ရမယ်ဒေါက်တာကြီးဆိုင်ခွဲမြဘာလို့လဲဘိုးတင်လိုက်ပါ control shift B တလားရပြီဆိုဒီအောက်ကစလုံးလေးဒါသူ့ထက်နည်းနည်းသေးတယ်16တော့မဟုတ်သူ့ဘယ်လောက်ထားရလဲဆိုရင်14လောက်ထားပြီးကြည့်နော်14လောက်ထားပြီးကြည့်ပါပြီးရတဲ့သူ့တက်တစ်ချက်စီခုံလိုက်ပါ test ထပ်သေးလဲရတယ်နော်14မရအောင်73လို့12လို့ထပ်သေးလဲရတယ်အဲ့လောက်ကြီးအများကြီးဟိုနေမဖြစ်ဘူးပြရတဲ့ mobile ဦးစားပေးဒီညမှာဆိုရင်နောက်တစ်ခုထည့်စရာကြီးတယ်ထည့်ရကြဒီညကျင်းတယ်အဲ့နောက်ချက်ဆင်းမိလိုက်ပါပင် control space bar ထပ်ဆင်းလို့ရသေးတယ်ဒီညမှာထပ်ဆင်းလို့ရသေးဒီညမှာကာစာချပြီးထပ်ဆင်းလို့ရသေးတယ်နော်ပင်ဒီတော့ဆက်လက်ပေးတယ်အထက်ကိုလည်းဆက်လက်ပေးသလိုအပြင်ပေါင်းလည်းဆက်လက်ပေးလိုက်ပါပင် control shift E ဘာလဲစန္နာပြီးရနဲ့ okay ဟုတ်လားညရလေပြီးရနဲ့အပြင်မှာဆက်လက်ဖြုတ်လိုက်ပါဆက်လက်ဖြုတ်ပြီးအထက်ကိုဆက်လက်တစ်ချက်ပြန်ပြီးပင် arrow key လေးနဲ့ပြန်ပြီးညှိလိုက်အမြင်ရရင် control plus control minus နဲ့ okay ဟုတ်လားအားလုံးစင်မီဝိုင်းဆိုဘာလုပ်မလဲဒီနားမှာအစာပရာစီထည့်မယ်ဟုတ်လားအစာပရာထည့်တော့သူ့ guideline တစ်ခုပေးချလိုက်ပါဒါတော့ပေါ့နော်စင်မီသလိုပါပေးလိုက်ပါပေးပြင်သူ့ဘယ်ရက်ရှာမလဲဆို guider mask ဆိုတော့ရိုက်ထည့်ပေးရမယ် set engine เนาะဒါကြောင့် SCA ရ CA set engine ပေါက်လို့ခေါ်တယ်เนาะ set ပေါက်လို့လည်းခေါ်တယ် set engine ပေါက်လို့ခေါ်တယ်အဲ့မှာဘာရိုက်ထည့်ပေးရမလဲဆို guider mask CHA RA ဆိုရင်အပေါ်မှာ CHI လို့ရိုက်တဲ့အပေါ်မှာ guider mask ဆိုတာပေါ်လာတချို့ကျတော့လဲ CHI CTE က MAP mask အဲ့လိုအပြည့်စုံရိုင်းမှလည်းပေါ်တာရှိရเนาะအပေါ်ဆုံး guider mask ကိုနှိပ်လိုက်ပါအဲ့ဒါဒီထဲမှာဘာရှာမလဲဆို wedding WEB ဆိုပြီးတော့ ING wedding ကိုလိုက်ချလိုက်အဲ့ဒီမှာအစာပလာကိုထည့်ခြင်းနဲ့အစာပလာလိုက်ချကြည့် wedding ရှိလား wedding မရှိရင်ဘာရှိတယ် winding ဘယ်လို IN ဘယ်လို ING
window ထဲမှာဆိုရှိတယ်ဒါနော်ကိုလိုချင်တဲ့အစားပတာတွေအများကြီးရှိတယ်ထဲလို့ရနိုင်လေးပုံစံထဲချင်လားကျဲပုံစံထဲချင်လားဟုတ်လားအများကြီးရှိတယ် arrow လေးထဲမလားအများကြီးရှိကိုထဲချင်လားဘာလို့လဲထဲလို့ရကိုထဲချင်ထဲလို့ရပဲဆက်လက်ဟုတ်လားတစ်ချက်နှိပ်လိုက်တယ်ကိုထဲချင်တဲ့ဟာဆက်လက်ပေးလိုက်တစ်ချက်နှိပ်လိုက်တယ်နှစ်ချက်နှိပ်ပြီးတာနဲ့ဘာလို့လဲဆက်လက်ပေးတယ်ပေးရနဲ့ copy ယူသွားပြီဆိုဒီမှာဆိုဘာနဲ့စားညှမ်းနဲ့ချလို့မရအောင်နော်အပြင်ဘက်မှာသွားချမယ်ဒီပေါင်ဒီထဲထဲမှာချလို့ရလားဒီထဲထဲမှာချလို့မရအောင်နော်အပြင်ဘက်မှာတစ်ချက်ချရမယ်ဘာလို့လဲဆိုဒုံလေးဝိုက်ပြီးဆိုလိုက်တိတိလေးပေါ့ပြင် control V ဘာလို့လဲ control V ကပို့လိုက်တာဟာလားဒီမှာရောက်သွားပြီတွေ့လားနော်ဒါမြားလေးကိုပြန်လေပြန်ကြည့်ဟာလားသူ့မကြည့်စံနာမကြအောင်သူ့စံနာကြအောင်လုပ်လိုက်ပါဘာလို့လဲတက်ကိုယူပြီးတော့ဆက်လက်ပေးလိုက်ပြင် control shift C စံနာကြသွားပြီနော်စံနာကြသွားလို့ရှိရင်အဲစံနာကြတဲ့ဟာကိုဒီထဲဆွဲထည့်မယ်ဟာလားပြင် control 2 control 2ဆိုစလုံးမြန်အဲ့ဒါဆက်ကျင်နဲ့ control plus ဆက်နေလိုက်ကြီးသွားပြီနော်ပြန်လည်းသူ့အညီထားမယ်သူ့ထပ်ပြီးကြီးကျင်တယ်ဆိုတော့ဆက်လက်ပြီး control shift ကလို arrow bracket နဲ့နှစ်ချက်လောက်သုံးချက်လောက်ဖြစ်ဖြစ်ဆက်ကြည့်ပေးလို့လည်းရတယ်နော်သူရဲ့ origin နဲ့အညီလေးချလိုက်ပေါ့နော်ပြီးတာနဲ့ copy ကူးခြင်းပြောစားလဲ control ရဲ့ order ကိုဖိမောက်လေးနဲ့ဖိပြီးဆွဲချလိုက်ပါပေါင်းလေးဆိုပေါ်လာလိမ့်မယ်ပြီးပြန်ချလိုက်ဆိုတော့ဒါโอเคအောင်ဆင်ပြီပါကဲလားအားလုံးဆင်ပြီပါဆိုဘာကြံသေးလဲပြီးပါရလားညီအောင်ပြန်ချလိုက်ပေါ့နော်ဟုတ်မှန်ပြီတော့ပြီးပါပြီဆိုရင် control တစ်ခုလုံးမြင်စင်တဲ့အကြောင်း control ရပါလေကလို brown bracket နဲ့နော်ကြည့်လိုက်ပါအားလုံးပြီးသွားပြီကလားအဆင်ပြေသွားဆိုဒီ guide လာဖြုတ်ချပလိုက်မလို့တော့ဟုတ်တယ်မလားညီသွားပြီလေအားလုံးဆင်ပြေသွားပြီဆင်ပြေရတဲ့ကြောင်ဒီမှာမြင်းချောင်းလေးချောင်းပိတ်မယ်ဒီမှာကြည့် line 2ကိုယူလိုက်ပါဒီကနေချစ်ကိုဖိချစ်ဒီတစ်ဖြောင်းလေးပြချစ်ကိုမဖိရင်မရဘူးเนาะချစ်ကိုမဖိလို့စောင်းသွားတတ်တယ်တွေ့လားအဲ့လိုမစောင်းရင်ဘာလို့လဲချစ်ကိုဖိချစ်ကိုပြီးဆွဲချလိုက်ကိစ္စမယူထိကြည့်ပါစေအဓိကထိဖို့ကအဓိကပဲရလားပြီးတော့ down arrow လေးနဲ့ပေါ့เนาะပြန်ပြီးညှိလိုက်โอเคပြရတယ်တကူလို့ဒီထက်ကြီးမြင်နေတယ်ဆို control 2ကြီးပြီးပြင် order လေးကိုဖိမောက်လေးနဲ့ဆွဲဟာလားဆွဲနေတာမလို့ချင်းဒီကောင်လေးမလို့ချင်းဒီအပြင်ဒီအထက်ကဘောင်တူသေးလေးထိပဲလို့ချင်းလဲဆိုမြန်းပြန်နေလိုက်ဆမ်မီပြင်ဆက်လက်ပြန်ပြီးပြန်ကြီးလိုက်ဟုတ်လားတစ်ချက်ပြင် order ဖိပြောပြန်သွားမယ်မထီဘူးလားဆက်လက်ချက်ပြီးချစ်ကိုဖိတာပြန်ဆွဲလိုက်ဟာလားပြန်နေလူကြီးလေးနဲ့ down arrow ကြီးလေးနဲ့ပြန်ချလိုက်နော်ညီမကြီးကိုဒီမှာပြန်ကြည့်လို့ရတယ်ဟုတ်လားပေါ်ပြန်တင်လဲရတယ်နော်ကျဆိုဒီနေရာမှာလေစောင်းလေးထည့်ကျင်တဲ့အတွက်ကြောင့်တို့ကြတော့လေဒီမှာတွားရိုက်လို့မရအောင်နော်ဒီအထဲထဲမှာတွားကာစာချလို့မရအောင်အပြင်ဘက်မှာချရမယ်ဒီမှာကာစာလေးသေးလေးချလိုက်နော်ချရတော့ဘာလို့ရိုက်ရမလဲဆိုရင်စာဘာရရမှာလဲစာက SCN ဆယ်လာမသိဆယ်ဝီပါလဲမသိ SA စာဝတ်သိမမြင်အောင်တဲ့လားတခုရိုက်ထည့်လိုက်နော် SA ဘယ်လောက်လဲမသိTRS SA TR TY 30လားမသိ SAFT A1 30ပါလားမသိနော်တခုရိုက်ထည့်လိုက်ကိစ္စမရှိဘူးတဲ့လားနော်စောင်းကလည်းသိမမြင်အောင်ရိုက်ထည့်ပြီးသွားလို့ရှိရင်ဘာလုပ်မလဲသူ့ကိုနည်းနည်းလေးဘိုးတင်ပြီးလိုက်ဟလားဘိုးတင်ပြီးသွားလို့ရှိရင်သူ့ကွန်လိုရှစ်စီစံနာချပြီးလိုက်ဟုတ်လားစံချမှရုံမျိုးလေးမြင်ရလိမ့်မယ်သူနည်းနည်းပြန်ပြီးကြုံလိုက်ဟုတ်လားဖဲ့ပင်သူအယောင်မေးဖို့အတွက်ဆက်လက်ပေးရမယ်ကာစာချကြားနေတာကာစာချ control A or ဆက်လက်ပေးတယ်ပြန် control B ဘာလဲမှာကာလာနေရာမှာအနက်ကိုပါထည့်မလဲဒီဘက်ဘောင်းနေပါအနက်ကိုအချောင်ဖြောချလိုက်50 5ဆိုတာမမြင်ရ20ဒါဆိုမြင်ရနော်မရပါဘူးလားအဲ့ဒါကိုပါထားလဲဒီမှာစောင်းပြီးလိုက်ဘယ်လောက်ထားမင်းမလဲ25လောက်စောင်းပြီးကြည့်နော်အဆင်ပြေသလိုပေါ့ပြန်တဲ့ arrow key လေးနဲ့ပြန်တက်လိုက်
ညီတယ်မညီချင်းရင်ဂိုင်းလောင်ဆွဲချလိုက်โอเคဟာလားတို့ထားကြလို့ချင်းအားလုံးပြည့်စုံသွားပါပြီပြည့်စုံသွားရင် control close round bracket နဲ့ညှိလိုက်ပါနော်အားလုံးကြည့်လိုက်နော် simplify ဆိုဘာလို့လဲ group ဖက်မယ်လေ group ဖက်လို့ချင်းနော်အပြန်ကနေဆွဲချလိုက်သလားပြန်ဆွဲပြီးတော့ဆွဲချ group ဖက်ရင် control G ပြရနဲ့ control ရဲ့ order ကိုဖိ order ကြောင်းဆက်ပြီးတော့ဆွဲချလိုက်ဒါဆိုရင်ပြီးသွားပြီပြီးရင်ဒီ guideline ကိုပြန်ဖြုတ်ချလိုက်ဟာလားညီပါလေစာ print ထုတ်လိုက်လို့ချင်းဟိုဘက်ခေါက်ချူဒီဘက်ခေါက်ချူတွေ့လားတော်ကြီးစာရွက်တွေဗါလဲစာတွေကိုပြင်ပုံပြင်နီးတွေ့လားအားလုံးဒါပြီးသွားပါပြီနော်အားလုံးအဆင်ပြေမယ်လို့လည်းမျှော်လင့်ပါတယ်ထက်ကတလဲလဲလေးချင်းကြည့်ပါနော်ကျေးဇူးတင်ပါတယ်